ားလုံးပဲမင်္ဂလာပါဆရာတော့မြန်မာ Creative University MCU တက္ကသိုလ်ရဲ့မဟာအင်ဂျင်နီယာဌာနမှူးပမောက္ခဦးကျော်ဆွေဖြစ်ပါတယ်ဒီနေ့ lesson အမှတ် 6 မှာတော့ဆရာအနေနဲ့ 991 ES calculator သုံးပြီးတော့ the law of science နဲ့ the law of cosine တို့ကိုတွေ့တာလေးတွေကိုဆရာပုံစံလေးတွေနဲ့ရှင်းပြသွားမှာဖြစ်ပါတယ်အခုဆရာဝေါ်မှာပုံနေတဲ့ပုံကဒီ the law of science နဲ့ sine နဲ့ပုံစံလေးတစ်ပုဒ်ပါဒီပု္ပ္ပာမှာဒေါင် A နဲ့ဒေါင် C ပေးပါတယ်အနား B ပေးထားပါတယ်ရှာခိုင်းတာဒေါင် B နဲ့အနား A ကိုရှာခိုင်းပါတယ်အဲ့တော့ဆရာတို့ပထမဒေါင် B ကိုရှာတော့180တဲ့ဟာဒေါင် A ဒေါင် C ပေါင်းပြီးတော့နှုတ်လိုက်ပါတယ်ပြီးရင်ဆရာတို့ the law of sin က A / sin A equal to B / sin B ရမှာ A ကိုရအောင်လို့ sin A ကိုညာဘက် B နဲ့သွားပြီးတော့ညှောက်လိုက်ပါတယ်အဲ့ဒါလေးကိုဆရာအနေနဲ့အခုတွေ့ပြသွားပါမယ်ဆရာတို့ပထမအဦးဆုံးဒေါင်းဘီကိုတွေ့ပါမယ်။180အနုတ်ဆရာတို့ခွင်းစဒေါင်းအေနဲ့ဒေါင်းစီကိုဆရာခွင်းနဲ့ထည့်ပြီးပေါက်မှန်ဖြစ်ပါတယ်။ဒေါင်းအေက42ဒီဂရီဒီဂရီကဒီဂရီမိနစ်စက္ကန့်လေးတွေပါ။15မိနစ် 22စက္ကန့်အပေါင်းဒေါင်းစီကတော့82ဒီဂရီ33မိနစ်နဲ့ဆရာတို့18စက္ကန့်ပြီးတော့ခွင်းပိတ်လိုက်ပါပြီ။ဒါဆိုရင်အဖြေထွက်လာပါတယ်။တောင်းဘီရဲ့အဖြေက65ဒီဂရီ17မိနစ်နဲ့20စက္ကန့်ဖြစ်ပါတယ်။ဒါကိုဆရာဖြတ်ပါပြီ။ဆက်ပြီးတော့အနား A ကိုတက်ပါမယ်။ B sin A sin B ဆိုတော့ B က 61.8 61.8 အမြောက် sin 42ဒီဂရီ15မိနစ်22စက္ကန့်။ဆရာတို့ sin 42ဒီဂရီ15မိနစ်ね20စက္ကန့်20နဲ့20စက္ကန့်ခွင်းပိတ်ပြီးတော့ divide တဲ့ဘိုင် divide တဲ့ဘိုင်ကဆရာတို့ဘယ်ဘက်ဆုံးကော်လံကအဖြူတုံးလေးနှစ်တုံးဝင်နေပါတယ်အောက်က sin b sin 65ဒီဂရီ sin 65ဒီဂရီ17မိနစ်နဲ့20စက္ကန့်စက္ကန့်ခွင်းပိတ်ပါပြီဆရာအဲ့ဒီလို့ဆိုရင်အဖြေတစ်ခါတည်းထွက်ပါတယ်အေအနာရဲ့တန်ဖိုးက 45.8 စင်တီမီတာဆိုတာရရှိပါတယ်။ဆရာဆက်ပြီးတော့ the law of cosine နဲ့ sine နဲ့ပုံစံလေးကိုဆက်ပြီးရှင်းပြပါအောင်မယ်။ဒီတိရစ္ဆာန်လေးမှာတော့နှစ်နားနဲ့ဂျားတောင်းပေးပါတယ်။ဆရာတို့ c အနာနဲ့ a အနာနဲ့နောက်တစ်ခါဂျားတောင်းတောင်း b နဲ့ပေးပါတယ်။ရှာခိုင်းတာကတော့တောင်း b နဲ့မျက်နှာချင်း sine နဲ့ b အနာကိုရှာခိုင်းပါတယ်။ b အနာကိုရှာဖို့လို့ဆရာ the law of cosine b square equal to a square plus c square minus 2ac cos b ဆိုတဲ့အထဲမှာကဏ္ဍနေအစားထိုးလိုက်ပါပြီအစားထိုးလိုက်ပြီးတော့ b square ကနေပြီး b ကိုလိုချင်တော့တခါတည်း square root လုပ်ပြီးတော့တက်ပါတယ်ဟိုးအရင်တုန်းက calculator တွေကတော့ဒါကိုအစစ်စစ်တွဲရပါတယ်အခု calculator ကတော့ 991 es plus ကတော့ direct calculator နှိပ်ယူပါပဲအားလုံးကြည့်ကြပါဆရာတို့ b equal to square root of square root of 160 ထက်a square ရပါအပေါင်း200ထက်အနှုတ် 2ac ဆိုတော့2အမြောက်160အမြောက်200ပြီးတော့ cos 124ဒီဂရီ15မိနစ်124ဒီဂရီ15မိနစ်နဲ့12စက္ကန့်ခွင်းပိတ်ဒါဆိုရင်အဖြေက 318.8 စင်တီမီတာဆိုပြီးတော့တခါလေးထွက်လာပါတယ်ဆရာအနေနဲ့ဒီ subject matter ကိုသင်တာမဟုတ်ပါဘူး calculator အသုံးပြုပုံကိုပထမအဆင့်နေနဲ့သင်တာဖြစ်ပါတယ်နောက်သောအခါများမှာလည်းပဲ engineering mathematics နောက်တစ်ခါ engineering mechanics structure strength of material စတဲ့ဘာသာရပ်တွေကိုပိုင်းလိုက်ပိုင်းလိုက်သင်ပြပေးဖို့ရှိပါတယ်ဆရာရဲ့ channel လေးကိုလည်း like and subscribe လုပ်ထားဖို့မမေ့ကြပါနဲ့ဘေးက notify bell လေးကိုလည်းနှိပ်ထားပေးကြပါအားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေ